ညောင်သုံးဖွဲ့ရဲ့1027စစ်စင်ရေးနဲ့အတူနိုင်ငံတော်ဝန်လက်နက်ကင်တော်လိုင်းရဲ့အဖွဲ့တွေရဲ့ထိုးစစ်တွေနဲ့မြို့သိမ်းတိုက်ပွဲတွေကိုနိုင်စဉ်ဆက်တိုက်ရင်ဆိုင်နေရတဲ့အာဏာသိမ်းစကောင်စီတပ်ဟာစစ်မျက်နှာအများအပြားဖွင့်လှစ်ခုခံနေရပါတယ်တချိန်တည်းမှာပဲတိုက်ပွဲဖြစ်ပွားမှုမရှိတည်ငြိမ်နေစေဖြစ်တဲ့ရခိုင်ပြည်နယ်အတွင်းမှာလည်းစစ်ကောင်စီတပ်ကခန့်စစ်အနေအထားကိုအသေးအတန်ပြင်ဆင်နေတယ်လို့စီရင်နေဆက်တဲ့သူတွေကပြောပြထားတာတွေကိုစုစည်းပြောပြပေးပါမယ်ရှင်ကျွန်မအနံခမ်းပါပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့ကစခဲ့တဲ့ရခိုင်တပ်တော် AA ပါဝင်တဲ့မြောက်ပိုင်းညီနောင်၃ဖွဲ့ရဲ့1027စစ်စင်ရေးကြောင့်လည်းတပတ်ကျော်အတွင်းတပ်စခန်းပေါင်း150ဝန်းကျင်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကမြို့6ခုလောက်အထိကိုလက်လွတ်ခဲ့ရပြီဖြစ်ပါတယ်။စကောင်စီတပ်ရဲ့တရင်တပ်စခန်းစခန်းကုန်းတွေမှာပတ်လည်မြောင်းတွေပန်ကာရီတူးနေသလိုလက်နက်ကြီးအထိုင်စခန်းတွေတိုးချပြီးတော့လေကြောင်းတိုက်ခိုက်နိုင်ဖို့ရဟတ်ရင်အသင့်ပြင်ထားတာတွေလုပ်နေတယ်လို့ရခိုင်လူမျိုးစကောင်စီတပ်အရာရှိဟောင်းတဦးက DNA ကိုပြောပါတယ်။ခံစားစပုံးမျိုးခံစားစပုံးမျိုးလောက်ထားတာပေါ့အကုန်လုံးကတော့ကျင်းနေပါတယ်နဲ့အဲ့ဒီဟိုစတန်ပေပါတွေမှာကတော့ကျင်းနေပါတယ်တူတူရင်းအကုန်လုံးပလင်းဝင်တွေရှာတာရှာဟိုစုံစုံရုပ်ကလေးတွေထောင်လာထောင်တီလို့ကတော့ကျင်းနေဆက်စင်းမြောင်းလို့အကုန်လုံးလောက်ထားတာတော့တွေ့ရတယ်ပြီးခဲ့တဲ့တိုက်ပွဲကာလတုန်းကစကောင်စီတက်ရင်စခန်းကုန်းအပါအဝင်တက်စခန်း30ကျော်လက်လွတ်ခဲ့ရတဲ့နေဆက်မောင်တော်မြို့နယ်မှာအတိတ်ကပြင်ဆင်နေတာဖြစ်ပါတယ်အလာတူပဲပူတီတောင်ရသေးတောင်မင်းပြမြောက်ဦးကြောက်တော်မြို့နယ်တို့မှာလည်းစည်ရေလှှရှားပြင်ဆင်မှုတွေရှိနေတယ်လို့ဒေသခံတွေနဲ့နှီးဆက်တဲ့သူတွေကပြောပြကြပါတယ်။ရခိုင်မှာရခင်တိုက်ပွဲတွေအတွင်းသေဆုံးသွားခဲ့တဲ့သူတွေတိုက်ပွဲရနာချင်းထွက်ပြေးသွားခဲ့ကြတဲ့သူတွေအများအပြားရှိခဲ့ပြီးလူအင်အားလည်းနေသွားပြီဖြစ်တယ်လို့ရှမ်းပြည်မြောက်ပိုင်းကတိုက်ပွဲတွေမှာလို့စခန်းတွေထပ်သိမ်းခံရမှာကြောက်တာကြောင့်အဲ့ဒီလိုခန့်စစ်အတွေ့ပြင်ဆင်နေတာလို့သူကဆိုပါတယ်။လက်ရှိအနေအထားအရရခိုင်ပြည်နယ်အတွင်းကစစ်ကောင်စီတပ်စခန်းတွေမှာထိုးစစ်ဆင်နိုင်လောက်တဲ့အနေအထားနဲ့လူအင်အားမရှိတော့ဘဲလက်နက်ကြီးနဲ့လေကြောင်းပစ်ကူတွေကိုပဲအားကိုးလာရနိုင်တယ်လို့စစ်တပ်အရာရှိဟောင်းကပြောပြပါတယ်။ဒါအပြင်စစ်ကောင်စီတပ်သားမိသားစုဝင်အမျိုးသမီးတွေကိုပါစစ်တင်တန်းပေးနေတာတွေလည်းတွေ့နေရတယ်လို့သူကဆက်ပြောပြပါတယ်။ဟိုလက်ကြီးစစ်ကောင်စီဆိုရောက်ကတော့တဲဟိုနဲ့အချိန်နဲ့တော့ကောင်းမှာပုံကောင်းမဲ့ပုံမပေါ်ဘူးပေါ့လူငင်းအားကမရှိလို့လွတ်တာပေါ့။အရင်ကဒီဘက်မှာတန်းရင်တင်းမှာလူ200-250ဒီလိုဖွင့်ချတာတန်းရင်တွေမှာအခုဆိုလူ40-50-80အများဆုံးဒီလိုပဲရှိလို့တာပေါ့။အဲဆိုတော့ဟိုလေယံအင်အားနဲ့လက်နက်ကြီးအင်အားဒီလောက်ပဲအဆုံးပြုနေတော့လူငင်းအားကမရှိလို့ဘူး။အဲအကြောင်းကိုကျွန်တော်ခံမှစီရတယ်လို့ဆိုတော့ဆိုတော့ထိုးစစ်လို့မဖြစ်နိုင်တော့ဘူး။ဒီအခန်းကြီးအတွင်းမှာလည်းဆိုတော့ခံစစ်လို့ဟိုအတွက်ကတော့ဖြည့်ဖြည့်ချာချာလက်ခံအနေနဲ့တော့အကုန်လုံးဒီကက်ပတန်ချင်းမှာဆိုရင်ဒီအမျိုးသမီးတွေကိုလက်နက်ကြီးလက်နက်ငယ်တွေအကုန်ပြဖို့ဆိုရင်ပြင်ပနေရလို့တွေးရတယ်မြင်ရအဲ့ဒီလိုခန့်စစ်အနေအထားပြင်ဆင်တာတွေအပြင်ရှေ့တန်းစခန်းနေစီလဲကုန်းချောင်းနဲ့ရေချောင်းတို့ကနေတဆင့်လက်နက်ကြီးလက်နက်ငယ်တွေအမြောက်အများဖြည့်တင်းပေးပို့နေတယ်လို့ဒေသခံတွေကပြောပြကြပါတယ်မင်းပြမြို့နယ်မှာတိသခန်တဦးကလည်းစစ်ကောင်စီတပ်ကရိတ်ခါလက်နက်စစ်အင်အားတွေကိုနေ့စဉ်ရက်ဆက်ဖြည့်တင်းနေတာတွေတွေ့နေရတယ်လို့ဆိုပါတယ်လဲနော်ကတော့ပို့ဒီဆိုင်ရလဲနော်ပို့ဒီဆိုင်ရလဲနော်နေခါတခုမို့လူပို့ရအားကြီးလေလူကတော့အများပါလာတဲ့အမြင့်ပန်ပါလာရေးပိုင်အရှင်ပေါ့ရပဲကြည့်တယ်ပြီးခဲ့တဲ့2022ခုနှစ်နှစ်စံပိုင်းမှာစပြစ်ခဲ့တဲ့တကြော့ပြန်တိုက်ပွဲတွေအတွင်းရခိုင်နဲ့ချင်းပြည်နယ်ပလောဝမြို့နယ်တို့မှာရှိတဲ့စစ်ကောင်စီတပ်စခန်း30ဝန်းကျင်ကိုရခိုင်တပ်တော် AA ကသိမ်းပိုက်ရရှိခဲ့ပါတယ်အများစုဟာမြန်မာပင်္ဂလားဒေ့ရှ်နယ်စပ်မောင်တော်မြို့နယ်မြောက်ပိုင်းမှာစခန်းတွေဖြစ်ကြတာကိုတွေ့ရပါတယ်အဲ့ဒီတကြော့ပြန်တိုက်ပွဲတွေဟာ2022ခုနှစ်နိုဝင်ဘာလ26ရက်မှာအလွတ်သဘောနဲ့ရက်စဲခဲ့ကြပြီးရခိုင်ပြည်နယ်အတွင်းမှာစစ်ကောင်စီတပ်သားတွေကိုပြည်မဖက်စစ်တေသတွေစီရှေ့ပြောင်းခဲ့ပါတယ်။မုခမုံတိုင်းအလွန်မှာတော့ကဲဆဲရေးပစ္စည်းတင်ရင်တွေနဲ့ကြားညက်ပြီးတော့ရခိုင်ပြည်နယ်အတွင်းသို့စစ်ကောင်စီတပ်သားတွေကိုပြန်သွင်းခဲ့တယ်လို့နှိဆက်သူတွေနဲ့ဒေသခံတွေကပြောပြကြပါတယ်။DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook page နဲ့ YouTube channel တို့မှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်။